ကယန်ပြည်နယ်ရွှေကောက်မြို့မှာနေထိုင်တဲ့အသက်36ခုနှစ်အရွယ်ရှိတဲ့အေဗလင်ဟာကယောတိုင်းရင်းသူတယောက်ဖြစ်ပြီးလာမယ့်ရွေးကောက်ပွဲမှာကယန်ပြည်နယ်ဒီမိုကရက်တစ်ပါတီပြည်သူ့မျိုးကနေဝင်ရောက်ရှင်ပြိုင်မဲ့ပြည်နယ်မဲဆန္ဒနဲ့အမှတ်2အမျိုးသမီးလွတ်တော်ကိုယ်စားလှယ်လောင်းတအူးဖြစ်ပါတယ် ဆယ်စုနှစ်ကျော်နိုင်ငံရေးတကြွလှုပ်ရှားသူဖြစ်ခဲ့တဲ့အေဗလင်ဟာရွေးကောက်ပွဲဝင်ရောက်ဖြစ်တာနဲ့ပတ်သက်ပြီးအခုလိုပြောပြပါဗျာဒီကကြောင်းရတော့အမတို့တစုံတရာဘောနော်အခွင့်ရေးတစ်ခုအောက်မှာကိုလုံနေတဲ့လုပ်ငန်းတွေကိုတရားဝင်ဘောနော်လုပ်ခွင့်ရနိုင်အောင်ဆိုပြီးတော့မှဝင်ရောက်ချင်းဖြစ်တယ်ဘောနော်ဆယ်စုနှစ်ကျော်လုံးကအမတို့ကအက်တီဗစ်အနေနဲ့ကိုလူခွင့်ရေးတွေလှုပ်
ကျွန်တော်တို့ကအခုပြုမယ်ချွတ်တော်လှူရှာမှုတွေကိုအများကြီးလှုပ်ဆောင်နေကြတယ်ပေါ့နော်ဆိုတော့တစ်ဖက်တစ်လမ်းမှာလည်း2018ပြုံကိုကြိုက်ဒီဖြစ်စီမကြိုက်ဒီဖြစ်စီပေါ့နော်တခုတော့အခွင့်အရေးတခုရှိတယ်ကိုယ်ရဲ့တိုင်းနာအခွင့်အရေးတွေကိုကာကွယ်ပေးနိုင်ဖို့အတွက်လွတ်တော်မှာကတည့်ရုံဝင်တောင်းဆိုနိုင်တဲ့ဒီမန္တလေးထဲမှာကိုပေါ့နော်တွားရောက်ပြီးတော့မတရားဝင်လှုပ်တဲ့နေထိုင်ရောက်န
ောင်းပွဲကိုရှင်မရအဆင့်အထိကိုဆုံးမခဲ့ဆုံးမချချခဲ့ရခြင်းဖြစ်တယ်ပေါ့မွေးချင်းမောင်နှမ73ရောက်ထဲမှာအငယ်ဆုံးဖြစ်တဲ့အေဗလင်းဟာဆယ်တန်းအောင်ပြီးနောက်ပိုင်းမိသားစုကပညာဆက်လက်သင်ကြားပေးဖို့အခက်အခဲတွေရှိတာကြောင့်ပညာရေးခရီးကိုဆက်ဖို့ကြိုးပမ်းရာကနေကရင်နီပြည်လူမျိုးပေါင်းစုံပြီးသူလူမျိုးရေးတပ်ဦးကလလတာကိုရောက်ရှိခဲ့တာပါအဲ့ဒီကနေတဆင့်နိုင်ငံရေးကိုစိတ်ဝင်စားလာခဲ့ပြီးနိုင်ငံရေးလောကထဲကိုတဖြည်းဖြည်းဝင်ရောက်ဖြစ်ခဲ့တာကိုအခုလိုပြောပြပါဗျာအမေကတော့စာမတက်ပေမဲ့တန်တမီတွေကြောင်းထားနိုင်ရေးပေါ့နော်ဒါပေမဲ့အကြီးတွေကတော့တော်တော်လေးကိုခက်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 နဲ့ကြောင်းတက်ရတာပေါ့ဟာတနင်္လာကနေတောက်ကြကိုကြောင်းတက်မှာစနေတနင်္ဂနွေနေ့လည်လိုက်သွားရတယ်ပေါ့နော်စနေအောင်ပြီးတဲ့နောက်ပိုင်းမှာကိုပေါ့နော်နိုင်ငံရေးလှုပ်ဖွေရောမဟုတ်ဘဲနဲ့ရှစ်ဆက်ပညာကိုပေါ့ဟာရှာဖွေရင်းနဲ့ကိုပေါ့နော်တကယ်နိုင်ငံရေးအားတစ်ခုဖြစ်တယ်လက်နဲ့ကင်အဖွဲ့စည်းတစ်ခုထဲရောက်သွားတယ်ပေါ့အဲ့ဒီမှာနိုင်ငံရေးဌာနမှာကိုပဲအမကသွားပြီးတော့မှလေ့လာရတယ်ပေါ့နော်အာနိုင်ငံရေးအကြောင်းရင်းလေ့လာရတယ်ပြန်တယ်အဲ့ဒီအဖွဲ့စီအရောဂရင်းပီလူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးလို့ခေါ်တယ်ဗောနော်ကလလန္တဗောတကယ်အတူအနေနဲ့ပြောမယ်ဆိုကလလန္တနိုင်ငံရေးဌာနမှာရောက်သွားပြီးတော့ကန်တနိုင်ငံရေးဌာနကအမတို့ကိုရှေ့ဆက်ပြင်တာဗောနော်ဒီလူမျိုးလူရဲတွေကိုအာတမိုင်းရဗောနော်တာဝန်လေးကိုချက်ပြီးတော့လွှဲပြောင်းပေးနိုင်ဖို့အရွယ်ချက်နဲ့အမတို့ထိုင်းနိုင်ငံမှာကိုဗောနော်ပညာရောတင်စီလွတ်တယ်ပညာရောတင်စီလွတ်တော့ထိုင်းနိုင်ငံရဲ့နေဆက်တဲ့နေရာမှာကိုနိုင်ငံရေးတွေနိုင်ငံတကာရေးရာတွေပြည်တွင်းရေးတွေကိုပြန်လဲလေ့လာရင်းနဲ့ကိုပေါ့နော်နိုင်ငံရေးထဲကိုပူပရမအိုစိတ်ဝင်စားမှုတွေဖြစ်လာတယ်ပေါ့အေဗလင်းဟာ2008ခုနှစ်မှာတော့2008ဖွဲ့စည်းပုံအခြေခံဥပဒေကိုကရင်ပြည်လူငယ်တွေနဲ့အတူကန့်ကွက်ခဲ့တာကြောင့်ဖမ်းဆီးခံခဲ့ရပါတယ်ဖြစ်တဲ့ရှမှတ်တာမခံခဲ့ရပေမဲ့ဒီလိုဖိနှိပ်မှုတွေကတဆင့်နာကြီးချက်တွေကြောင့်နိုင်ငံရေးကိုလှုပ်ဆောင်မှုတွန်းအားတွေဖြစ်လာခဲ့တယ်လို့ဆိုပါရစေ။စင်ခုံမှုကြီးတစ်ခုနဲ့မတော်ကြုံရတဲ့2008မှာပေါ့2008မှာက2008ဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုတဲ့ကာလရောက်လာပေါ့ Vote No ဆိုတဲ့ campaign တွေလှုပ်ကြတယ်ဘောနော်အမားချစ်ပါဘောနော်ပြည်သူလူထုကိုအဲ့လိုရင်လည်းအမတို့အဲ့ဒီနေ့မှာကိုပဲမဲပေးရတဲ့နေ့မှာပဲအမတို့အားလုံးဖန်ခံထိတယ်ပေါ့နော်ဆိုတော့ထောင်ကျမခံရဘူးပေါ့နော်မဲအဲ့မှာတစ်ဆက်တစ်ဆက်ထဲမှာအမှုတွဲမှာပါတယ်အမရဲ့ဟိုတကယ်ရဲ့ဘွယ်ရဲ့ပဲ၃ယောက်ကတော့နေ့30ကျော်စီထောင်ကျသွားတယ်ပေါ့နော်ဆိုတော့ဒီလိုဖိနှိပ်မှုကပေါ့နော်အမကတော့တော်တော်လေးကိုနိုင်ငံရေးမှာအခုတထဲဝင်ဝင်လှုပ်လာဖို့တော့တွန်းအားပေးခဲ့တဲ့အခွင့်အပြောင်းတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့အချုပ်ခန်းထဲမှာတင်ငင်ချင်းတွေကိုနှိပ်စက်တာတွေကိုလည်းကြာရတယ်ပေါ့နော်ဆိုတော့တော်တော်ရင်နာတယ်ပေါ့နော်တော်တော်ရင်နာတယ်ဟာနိုင်ငံရေးကိုလူငယ်ပြပြတက်ကြွလှုပ်ရှားတာမဟုတ်ဘဲနဲ့နာကြည့်ချက်နဲ့ကိုပြင်ပြမလှုပ်စီတဲ့တွန်းအားတစ်ခုဖြစ်သွားတာပေါ့ကရမ်းပြည်နယ်ကနေဝင်ပြိုင်မဲ့လှစ်တော်ကိုယ်စားလှယ252ဦးထဲမှာအမျိုးသမီးကိုယ်စားလှယ60ခန့်ဝင်အရွေးခံမှာဖြစ်ပါတယ်2010ရွေးကောက်ပွဲကနေလက်ရှိအစိုးရသက်တမ်းအထိကရမ်းပြည်နယ်လှစ်တော်မှာအမျိုးသမီးကိုယ်စားလှယ်ပါဝင်ခဲ့တာမရှိပါဘူးအဲ့ဒါကြောင့်အမျိုးသမီးအရေးနဲ့ပတ်သက်ပြီးထဲထဲဝင်ဝင်လှုပ်ဆောင်တာမျိုးမရှိခဲ့တာကြောင့်အခုရွေးကောက်ပွဲကနေအမျိုးသမီးအရေးလှုပ်ဆောင်နိုင်အောင်ဝင်ရောက်အရွေးခံဖြစ်တယ်လို့ဆိုပါတယ်2010ကရင်ကဒီတက္ကသိုလ်အစိုးရမှာရော2015 NLD အစိုးရမှာရောဘောနော်ဒီအမျိုးသမီးတွေလှုပ်တော်ထမပါမလားဘူးဘောနော်
So now, teacher up here, Kunaga, the Midmia, Louia, and Yasu Pit. Toby met a queer, up here, and Nesuni Nego, where she needed yet in there, were not there, or the Nangan dined on it, pinned it. So the Louia, and Yasu pinned it, and Midmi cakes are a good blue dot, and Marco, the only sooner than she were not. They only should sooner than she did appear, and Midmi would meet on not be made cakes are miracle. ကမ္ဘာအဆူတင်လွန်းလာတယ်မရှိကြဘူးပေါ့နော်တခြားတဲ့တက္ကနခုလုံးမှာအမျိုးသမီးကိစ္စကိုပို့ပြီးတော့မှဟိုဆွေးနွေးလာတယ်မရှိဘူးပေါ့နော်ဒါပေမဲ့ဒီလာမယ့်အချိန်မှာတော့အမျိုးသမီးလွတ်တော်ကိုယ်စားလှယ်လောင်းဖြစ်တဲ့ကယောတိုင်းရင်းသူအေဘလင်းဟာ2005ခုအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကိုဝင်ရောက်ထောက်ခံခဲ့တဲ့လူငယ်တဦးလည်းဖြစ်လာခဲ့တဲ့အပြင် Bojo ကျေးရွာစိုက်ထူတာနဲ့ပတ်သက်လို့နိုင်ငံရေးတကြွလှုပ်ရှားတဲ့ကရင်နေလူငယ်တွေနဲ့ပဋိပက္ခတွေဖြစ်ခဲ့ပြီးတိုင်းရင်းသားအခွင့်အရေးတွေကိုလစ်လျူရှုလာတယ်လို့ကရင်နေလူငယ်အထုတွေကယူဆလာခဲ့ကခုပြည်နယ်ကိုတိုင်းရင်းသားလူမျိုးစုအခွင့်အရေးအတွက်ပြည်နယ်ပါတီတွေမှာဝင်ပြိုင်မှရတော့မယ်လို့ခန့်ယူချက်တွေရှိလာပါတယ်မနက်ထောက်တဆန့်၅ရုံးကဟောနော်တနင်္ဂနွေနေ့အတိုင်းတန်နဲ့ဟောနော် အပြောင်းလဲတစ်ခုကိုတော့အနေဒီကိုလေးပုံအောင်တိုင်ထမအမရုကိုရင်ပါဝင်နေယူကောက်ပွဲအောင်နိုင်ရည်တွေဒီမှာဆွဆွန်တမန်တူဆန်းကြတယ်ပြည်နယ်ယူကောက်ပွဲရဲ့အလုံးမှာကိုဘောနော်ပြည်နယ်ကိုဥဆောင်ပေးဖို့အတွက်ကရှေ့ထွက်တဲ့လွတ်တော်တစ်ခုထဲနဲ့မပြီးမြောက်နိုင်ဘူးဆိုတဲ့ဟာကိုနှစ်ထောက်ဆန်းကားကတည်းကတွေ့ရှိတယ်ဟောနော်ဆိုမျိုးလင်းချက်တွေအများကြီးထားတယ်ဒီတက်တန်9နှစ်အတွင်းမှာကို
new moody gap, but my knit long mongo way. They get further and knit that up, bones and lumine go, so the kuno couldn't turn any bed giant or not. Good yet be name, good do good chum or not. Good yet, Ocho Yania go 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 disarm a galan yawl, so bluma or not, and uncle gongly net or not. Aji party to go, shim, piroma, pionine, nangay, standard cupia, or no, Morocco and Negale, Dina party, Tema, and Apsi, piroma, pine, ye, nangay, go, or no, Pima, and nangay, Nejimonta, with Capione, also Bruma, or no, the Cabinet Democratic Party go, we are Yachin Pillar. Kayampine, ma'am, yone, quanamune, she be Louis, don't danger, Nitanga, Lame, you go, when ma'am, may be when she do not danger, she rapid body. Mess and Nanny, don't say linear, ma'am, when you're shipping, man, hang a party, Saton Guri, she be the deep colat and ya, when you're shipping, jamma, pica, when you're shipping, jamma, goes a little, maya, quanasana, wushi barration.